တုံငင်တွေကိုသုံးတဲ့အတွက်ဟိုပေါ့နော်သမီးတို့တုံငင်သုံးလို့ရှိရင်အောက်ကတန်ကြီးတွေတဲတွေပါတဲ့အတွက်တောက်သုံးရင်ယောဂတွေဖြစ်တယ်နောက်ပြီးတော့ကြိုချက်ပြီးတော့တောက်ကတယ်ကြိုချက်ပြီးမတောက်ရင်လည်းယောဂဖြစ်တယ်ခလေးတွေစေးကန်းသွားတာတို့ဘာလို့ဖြစ်တယ်အခုဒီဟာကြီးကိုဖောက်လိုက်တဲ့အတွက်အများကြီးသမီးတို့အတွက်အထောက်အကူဖြစ်တယ်ဒီကဖြစ်တတ်ပါတယ်ကာကြီးတွေလေဒါကြကြိုချက်မတော့ဆိုရင်ဘယ်တော့မှဖြစ်တတ်တယ်တောက်ရကားလမ်းရှိလို့ခါလည်းလှမ်းတယ်ဒီလိုလားဟုတ်တယ်ဒီလိုလားလောက်ပြီးတာပဲကျေးဇူးတင်ပါတယ်ရသွားရင်7မိနစ်ဆောက်တယ်7မိနစ်တစ်ခေါက်7မိနစ်သွားရေကိုလည်းအဲ့တနေရာနဲ့တရားကိုထမ်းမုံတွေလက်ဆွဲပုံးတွေနဲ့တည်ယူပြီးတော့အိမ်မှာတောက်ရည်သုံးရည်ဖြစ်သုံးရတယ်ပေါ့ The water is very important for our living standard. So, and then it's very important for the health issue. That's why Mingla Myanmar believe that safe drinking water is very important for all of our Myanmar citizens. ထမင်းမစားဘဲနဲ့နေလို့ရလဲရေမတောက်ဘဲနဲ့နေလို့မရဘူးရေရှိတော့ပိုကောင်းတာပေါ့နော်ပိုလည်းအဆင်ပြေရပေါ့ I come to know that water is very important to them as well because what they have used in the past is just the river water which is not so clean. Then right now with this project, we'll bring the clean water to them and we'll teach them also with the hygiene that they are going to practice and that will improve their lifestyle. ဒီလိုအသိပညာပေးထားပြီးဖြစ်တဲ့အတွက်ကျွန်တော်တို့အတွက်ကတော့အကုန်လုံးပေါ့နော်သိနိုင်မယ်နောက်ကလေးတွေပြောပြီးတဲ့အပြင်ကိုလူကြီးတွေပါအစားဒီအကုန်လုံးသိသွားနိုင်တဲ့အတွက်လူကြီးတွေပါပြောရင်ဆိုပိုကောင်းပါတယ်လူကြီးတွေပါပို့ပြီးတော့အဆင်ပြေသွားတာပါတယ် Actually, I think they are helping me also. I think as an individual, you actually can see for yourself that and feel it. That there are many things that you cannot take for granted. အခုဒီရတဲ့အတွက်ကျမတို့ရွာမှာຫນွေရောမိုးအချိန်မီစိုက်ပျိုးနိုင်တာပေါ့ဟုတ်တယ်မလားပို့အဆင်ပြေတာပေါ့ဝင်ငွေလည်းစပြီးတော့တိုးတက်လာမှာပေါ့နော်အဲ့လိုပဲလူဘဝကိုဘာအပြောင်းလဲဖြစ်စေလဲဆိုတော့ကျန်းမာရေးအတွက်အများကြီးအထောက်အကူဖြစ်တယ်